ဝန်တာနေဇလာပေရာညွှန်ကြားမှုဦးစီးဌာနကနေဧပြီခုနှစ်ရက်ဒီကနေ့နဲ့ခုနှစ်နာရီအချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ကပ်လီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့တွင်တိန်တဲ့ငယ်မှတိန်တင်တဲ့ပြစ်ထုံးနေပါမယ်။ဒီကနေ့ညနေထိခမန်းချက်ကတော့နေပြီးတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မကွေးတိုင်းဒေသကြီးတို့တွင်တိန်တင်တဲ့ပြစ်ထုံးပါမယ်။ရှမ်းပြည်နယ်အ
ကျောင်းနဲ့တရှောင်းနဲ့ကန်လို့ပင်လယ်ပြင်တို့တွင်လေးပြည်မှာရှိပေကန်ရှိနိုင်ပါတယ်။နောက်နေ့အတွက်ခမန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထပ်ပိုင်း၊ပဲခူးတိုင်းဒေသကြီး၊ရှမ်းကုန်းတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ကယားပြည်နယ်၊ကရင်ပြည်နယ်နဲ့မုံပြည်နယ်တို့တွင်နေရာကျကျမိုးထစ်ချုံရွာနိုင်ပါတယ်။နေပြီးတော့မန
ပါတယ်ရွာရံလုံး60ဖြစ်ပါတယ်ရှင်